อัลลอฮ์ซาดิไม่เอาสาวถ้าอามามาเบียนอามีมาเลนอามีงาตั้งชื่อจีเลนปีบีอาเมอามีงาเบียดนายอาเมดาโชมีอามีมาเบียดดาวูไอ้นางาจ้าเนบีอัลลอฮ์ไม่มากายูบีบีอะไรอามีสิเล็บช่างก้าวหนีรู้ไหมดาโชอากูมาเรียกก้าวซานีรู้ไหมอะไรอามีมาชินาอาม่าอีน้อยลูกจ้ามาดอกกูวิ่งกูฉันเนี่ยพี่อามาบอกมาลูกพี่อามาเด้ออามีมาเล่นอาพี่บุญเลยอ่ะอาพี่กูมุ่งเลยอ่ะเนี่ยจีว่ามาเด้อละแต่ก่อนน้องอาลูกพี่จะมาลูกพี่เนี่ยลูกน่ะพูดมาซาดังสี่ละมาสิว่าจะพี่เนี่ยบาโกจีดีอามาเล่ลูกพี่เฮาลำเฮาลำที่จะลูกข้าจีไลอามีน่ะอาเชนสุดเด้อมาลูกดัดดอฮ่าลูกเลยด่าเลยลูกไปทำก็ตัวมันเนื้อฟันลอยแบบเชฟูลาสวยบาดูด่าลูกเพียงอาเชื่อสุยบาคอเลลูกเพียงตัวเก่าหนุลูกเพียงอันดีอาเชื่อสุดเด้มาเชื่อลูกลอยอะไรเลยเบลลูกเพียงลงหลังตะขนาเล่าเอ๋ตะขนาเบลลอยเลยมัดดีมัดหน้าลูกเด้อแต่ด่าลูกเพียงไอ้ลูกเพียงเนี่ยจีบว่ามาเลยละอัลลอฮ์สั่งให้มีเอาสองตาอามาแบบนี้อามีมาเลยอาบีมุลียาอีงาบอตินะมาดอนยามาจีบวาแล้วก็เอาหนูเอลูลูพิงกุนมาดาวมาจีบวามาเลยละมาจีบวาเราบอกเสียไปสู่สาวไม่กล้าสิเดนับบันเด็กาสิ่งาเสียได้สิบวากูสู้ยาสาวยาเน่บาลูกับเลยอามาสู้ด่ามาสองด่ามาทิ้งด่ามาตีได้ไอ้พวกเนี่ยพากลับยาบ้ามาละไม่ยาบ้าตัวก็ตะขาดต้องก็ยังเอามาเลือดอยู่ที่ยากันแล้วเนี่ยเมียมาสิจัดเออไอ้ราตรีนี่เอาลงไปยังเลือดเดียบไปยังเลือดไหลจ่อเอาเลือดกับปุ๊บยาลงงาเอาเลือดสิเลยยาเกย์ยาเอาละกันแล้วก็เอาเลือดโดนลบีเมียมาก็รัฐมนตรีสั่งให้เดบาซาไหนฮะกัลลาธรรมซาเดบุลากว่าอักโกเดไม่มาเก่าเดบเดกัลลากะบาเดดานะดีกัลลาตุยงามยาเฮียมยาไล่ปุ่มละลูกเอาไม่ได้มีมากะอามอนลูกมากัลลากะธรรมซาเดเองาเฮียไล่ปุ่ยละฮะกัลลาเองาเลเฮียมลาเบเนบลูโดอักโกเดซอดกะมาซาดีโดฮิงะมาคามูเดอะคูโรซาโดฮิงะกองดาบีตระกาโนฮิงะญิมะโลลุจะมะเลอะซาคันซาจาไบเทกะปี้เนบาเนจิจิเมมะมะละตี้ซาเนยินบาเนซะตะเมนเนดาเนกะลาเนมะมาน่าวดอกวยตวาจะตะเนยอดอมะมาก็ดอปัญญาลุเมะลุละยะตะเนยอดอพอญีลันยันโกอะไรนั่นก็กะลาญามาก็ไปยังลบผิดตัดเด้อผิดตัวတော့အဲ့ဘာဘူးကြီးတရားတိုက်ဘောကဆင်းလာအခုလက်လက်လက်ခေါ်တယ်ဒါနဲ့ญามาလက်ဘုမတိဘာမတိတိုက်ပေါ်လိုက်သွားကလာကြီးကလည်းတသွေးတမွေးဝှဖြီးနေတာပဲဒါနဲ့ဟိုမှာထမင်းဝါကြီးအခုစားတဲ့အာမနာတဲ့ကလာကကျွေးญามาကအာအာသိနေတယ်ตั้งใจนี้สั่งลูกยิ่งสั่งยิ่งบอกดานเนี่ยมีมังกรพิโอเดอะบาบูจีเย่อับยึดเดินเลยจันโอรสขยันมาเปรียจันโอรสบาบูจีกูน้ำมาเลยเอาพี่เดอะสุดาบาบูจีอะบาบิโออากูเดอะพี่มักกองดีเดอะกะลาลีลีเดอะบาร์เดอะอากูเดอะจันโอรสหัวร้องอันเดจ้ามาตัวไหนมูอะคู่ตั้งตัวตัวยังตัวไหนมีตระกาวนกินชีมีชีช่องจิ้วลูกอดอาพี่ยังละพาลูกเราเช่าดีอามีอันนี้เอาละลิงาเสติจิ้วมาตุ้งเนี่ยจะต้องบักแค่ดูมาแค่เผาตระกาวนกอ๋อไม่ใช่เดียบวัดเจ้าต้องแค่เดียมาแค่บุลาเออไอเราบรุณกวาดาดกันละกะจีวาดาบีเกลือชิไลสุเลจายาเดียเนียสุบามยากะลัดไดจีเดมุนโนเปโนสุเยโลเดยุไดจีเด
กบาจานเนพอบยามยามาจานเนบลุบาดูแลสิบาเดบาเดกะลาโลสุติยุโลเสียมยามาโลมาเผียงเนกายกิดันแล้วฉิดาตะไลบาหอกละเอไอ้ออเมรันสุยาซอกะเมอาระคะตัมราบาตัมราเดเอตะโจไอ้นางตะเรพ่อจีโตลิลาจีเดปออาอยากจ้ากะชาตะพวยตะอะลุใต้เนี่ยนอกกะแม้มะกะกู้อยู่กะยาหาละมะไถนะมะไถนะโตบะอามะลุตะอาอยากจ้าก็รอบาเปาะโอ้เด้อะระดาพี่เอาซาโดเด้อกูเป็นนุงกะใต้จีเด้อกะซ้องเนี่ยจุยตัวก็รอเซมามวยงาเด้อข้าวซะเด้อเวตุละแกเออไอ้ห่าเนี่ยอยากจะได้ชุ่ยเลยไอ้ห่าเนี่ยค้านได้ย่าล่ะเว้ยหอกล่ะเอ้แม้มะนี่ตึ่งญะตะชุ่ยตะชุ่ยเลยแม้มะก็ถิ่นละตึ่งละจีบว่าอ๋องลุ๊ดตะอยากจะก็ดอวีทุยหอเป้ตะจามุ้งนี่ล่ะเว้ยก็ไอ้หล่อมะญีดาดิพอไอ้ห่าเนี่ยมะจีบว่าบ่ตรอกาวอะหมางะบาดอเสียบวยสุสาวชุยตาสุสาวตะเทล่ะบาเทล่ะฮะสวยดาสุดาตะเทลาตรอกาชานยะพวยะสุยะซ้องยะเมอ้ายระบะโลชานมะเลพุทธะไลงาฮอละมีผู้จองโกตั่วไลเบโกตั่วมีผู้จองหาบะลอกโกตะเลตั่วไลบาอาดิไอ้ตะละ9ตองยะมาทะเมนซะผิดเตซอบาซอตะละโก2ตองยะออชาบะลอกชาน่ะต้องอย่าเอาชาพี่တော့งาดောင်းเนี่ยละเอาซาบาไอ้นี่งาดောင်းเนี่ยก็ไปฉุยตาพี่တော့หลูบาดุติยะงาดောင်းตติยะงาดောင်းโรงงานเปลี่ยนยินเบเปลี่ยนยินอ่ะมะแลสะดุฐะงาดောင်းโหတော့สุงวยเด้บาลงอ่ะมะแลงวยปอยินสุยหลุบบางวยปอยินมีหมยุบบางวยปอยินสุยหลุบบาတော့สุยเวทาพี่တော့มีเวทาเออลูสุดะสาวน้ำมาสีวาผิดมาเด้มาสุดะเอสีวาผิดมาเด้ล่ะอาญามาบีมาชวีใจวัฒนาบาร์เบญญีบรูบาเลยตาลมินีบรูบาเลยเอตาลมินีเลตมาทำเมญญาเรามาหล่นยกขึ้นมาสิบ่มาดาลุทำเมญญาเนปอนียบาลุยีเนี่ยซื้อพี่ดอกเช่าสั้นถานอนตะจีนป๊อกป๊อกหล่อพี่ดอกมงลุยินเลยยะเด้อ่าสั่นช้าเองแหละทําไมเจ้าเปลี่ยนฉะเองไม่อยากพูล่ะเอ้ห่อล่ะไอ้จีวะซาได้แหละญาวุฒิแต่อแท้นี่วุฒิแต่อแท้อาเปลี่ยนตัวได้ไอ้จีโหลคว้ายได้เด้ตาหลอมมินีไอ้นี่ตาหลอมมินเล่แท้มาตรองเนาะหลู่ดาต้านน่ะเราสนิทจะสิทธิ์เด้ห่าล่ะตะกาเดียวตาสินปุ่มเหมสุบะดออะนะสอยมินบลาหลู่มาแหละอาจังงาต้องกูเอาหลู่เหมสอยิงอะยังต้องปริคขะ10บาวะไลအဲ့ဒီကပိုတဲ့ငွေကိုကြောင်းကိုသွားဘာလို့လုံးသွားကြီးလိုက်ဖြာလို့တလားခေါင်းအောင်လို့တလားဆောင်းလို့တလားခြေနှောင်းလို့တလားဟောလာကြောင်းတိုင်းနေဆွေးနေပြီလားပကံနေစီသေးလားဟောလာတကားပေါက်တွေပြည့်နေပြီလားနဲ့အဲ့ဒီငွေနဲ့ပြင်းနေဒါကြောင့်တာလောမင့်လက်ထက်ကမြန်မာဘုံကြီးကြောင်းနေအကုန်လုံးကောင်းနေအပြည့်အစီကြောင်းအိုကြောင်းပြည့်မရှိဘူးရှိရလားအခုကဲဘလို့ဖြစ်အခုကဲเจ้าโอรีเจ้าเป็ดดิရှိမနေဘူးလားကြည့်လိုက်ပါခရိယံเจ้าနေအမြဲတမ်းသာရှင်းတရားတောက်ပြောင်နေတယ်မွတ်စလင်เจ้าနေသာရှင်းတရားတောက်ပြောင်နေတယ်ဘာကြောင့်လဲအဲ့ဒီဘာသာဝင်တွေကအမြဲတမ်းလှစင်စုပြီးတော့မပြက်ခင်ပြင်တယ်မပြက်ခင်နှစ်စင်နှစ်စင်ဆေးတုတ်တယ်ပြင်တယ်ပေါ့အာမြန်မာဘုန်းကြီးเจ้าနေကတော့ရလုံးကြီးကိုရိုင်လဲပြိုကျသွားမှမတတ်နိုင်ဘူးတဲ့ကဲဟာလာမမြင်ဘူးဒါကြမြန်မာတွေကဟောလာအလှူတန်းတယ်လို့လားဆိုတော့အလှူတန်းအလွန်လှူပါတယ်မလှူဘူးလားဘာကြောင့်ဘုန်းကြီးเจ้าနေမှာချွတ်တဲ့နေရတယ်လဲလူပုံစနစ်မကြလို့ဘာကြောင့်မကသနအလှူတွေများနေတယ်ပြောကြည့်လိုက်ဗါတွေများပါလေအေးပကသနတွေများတယ်ကြည့်လိုက်ပါလားအလှူတခုအားလွန်ခဲ့တဲ့ဆနစ်ကဘုံကြီးလေးကိုရန်ကုန်မှာတာကိတံအားဒီမှာတရားပွဲပွင့်အလှူတခုကဘုံကြီးကိုလျှောက်တဲ့အရှင်ဘုရားဆေသိန်းကိုလှူမှာဘယ်လောက်လှူမလဲအဲ့တော့ဘုံကြီးကလည်းဟာဆေသိန်းကိုဆိုပါလားငါမြန်ဘယ်လောက်လှူမလဲ
พองยาเดียฮอดกางวยเมียนาจีเลยไม่สิบ่าวသောသောတကကပင့်ကလေးကခါကြွားကြွားပင့်လို့ဘုန်းကြီးကဟော်ရောက်တော့တရားပလျောက်ရောလှမ်းပြီးတော့လိုက်တာ200ရန်တရားထွေးဆိုင်တာအာငါတော့200တဲ့ပဲဘဒုမြာဘာရင်းမြာလှူပါလိမ့်မလဲအဲ့ဒါနဲ့ဓမ္မကတိက5ပါးတပါးကို200ကုလတထောင်နောက်နေဆုံးကတဲ့ကတော့မှန်ရောင်ဟင်းညိုလေးရတခွဲ့ငါတလာပေါင်းလေးကတက်ခွဲ့တို့ဇာလေးကတက်ခွဲ့ဘုံကြီးငါပါကုံလ2000အဲ့တော့လူစစ်က3000အာဒါဖြင့်သူ့ရဲ့ကိုရင်လေးမြန်ပြိခရာမြန်သိမြန်ကောင်းမလားလို့ဘုံကြီးကသွားကြည့်တော့ကိုရင်လေးက15နှစ်ပြိခရာကသင်္ကန်းကကျိုးတူကျက်တဲ့နေရောင်တောင်ထောင်းမို့ရဘောသင်္ကန်းကကုံလ900ဒါဖြင့်သူ့လူ10သိန်းကုန်ကဘလောက်ပဲရှိတော့အလူစိတ်က2500ဘလောက်ပဲရှိဒါဖြင့်ဒီတကကြီးအလောက်ကကြီးလို့တဏှာဟာဟာတူရဲ့ဘယ်နေရာတွေမြန်ကုန်လို့အလူကပတ်စံနေကုန်မှလိမ့်မလဲဆိုတော့မန္တကြီးက3သိန်းမန္တကြီးကဒေဝဝင်းနေရသာဝင်းနေဆိုတော့ရဲ့ရံကပဲမှာရှင်လောင်းလှဲ့တာက3သိန်းအဲ့တော့စိန်ကလာဆိုင်စစ်စတင်းဆိုင်ရင်ရင်လူဆိုင်အဲ့ဒါတသိန်းညော်ကုန်လေဘလောက်ကုန်မလဲအဲ့ဒါလဲဘီဂီယောတိုင်တီဆိုင်တို့မာမာအေးတို့ဒင်းဒင်းမြတို့အစိုးကျော်ဒီမန္တာထဲမှာဆက်လိုက်တာတချင်ပုဂ္ဂိုလ်တက်တောင်းပေးရတယ်ဘလောက်ပေးရဟင်အရှင်သာရိတကနှစ်နာရီလုံးလုံးလက်ကြောင်းကွဲမတအောင်လဲရတာ200တည်းရတယ်ဆိုင်တီဆိုင်ကတချင်ပုဂ္ဂိုလ်ထဲနဲ့တက်တောင်းရသွားတယ်เอ๊ะผิดเลยบัวสันนิษัยผิดอย่าบาลุอีก้าวญาติล่ะตรอก็หลู่จักบ่มีเมียอะห่าเนี่ย10ทิ้งหลอกกုံนี่ดีดกานี้เบญญาเมียนอกตา2ทิ้งต้องเลยจะไล่ดอกอะเยโพกะ2ทิ้งกาย10ทิ้งกုံมีปกตนะหันญาติอลุเรบาลุเรเอ๊ะอลุดูดิเมียลุเมมาปีสนิทมะจัดอ่ะတော်မှတ်တော်မူကြပါမလူကောင်းနဲ့အလူငါမျိုးဘာနှမျိုးရဲ့နာမတကမင်းစဒါနသေရီသေရအလူဘယ်တော့မှအရက်မလူပါနဲ့ကုသိုလ်မရပါဘူးအဲ့ဒါအပယ်ဆင်းမဲ့အလူဘာလို့လဲနာမတကမင်းစဒါနသေရီသေရအလူဒီပါလားအရက်ဝိုင်းမှာဒီနေ့တော့မင်းကတကခံနောက်နေ့မှငါတကခံမယ်ဟုတ်ကလားအရက်ဝိုင်းအရက်ဝိုင်းဖြစ်နေတာကမလောက်ပါနဲ့ဟာလာတိမေဇ္ဇဒါနသေရီသေရလူနမ္ပနကသမေဇ္ဇဒါနပျော်ပွဲရှင်ပွဲအလူအလူမဘယ်တော့မှဆိုင်လို့အငိမ့်လို့မထက်ရပါနဲ့အဲဒီအပျော်ပါးတွေချက်မိရင်ပါတယ်အပယ်ဆင်းမဲ့အလူနမ္ပသုံးကဥဒ္ဓဘဒါနသာသလုံငန်းအလူအဲဒါရံကောင်ပတိညွတ်အဖြစ်များဒီကွာအဲမင်းဝက်တို့ကြီးနဲ့ငါကမလေးနဲ့တရက်အိမ်တော်ချပေးတာကွာတာဆကမอยู่ပါဘူးတဲ့အဲ့ဒါမလောက်ကမောအဲ့ဒါအပယ်ဆင်းမဲ့အလူပေါ့နံပါလေးကအဋ္ဌိဒါနအမိမအလူအာကိုယ့်ရဲ့မိမကိုကာမဂုဏ်အတွက်ဘယ်တော့မှမလှူပါနဲ့ဝိညာဝိစတော့လှူကောင်းတယ်အဲ့ဒါပေါ့တခါတော့ငါတခါကြီးတရားဘုန်းကြီးကျောင်းကိုရောက်လာတဲ့မျက်စိမျက်နှာမကောင်းဘူးတကကြီးဘာလဲလို့ဖုံးရမယ်အရှင်ဖရာတပည့်တော်မိမလင်းနောက်လိုက်ပါလို့ဖရာတားနိုင်မှုဖရာတဲ့ကုသိုလ်ပဲလင်းနောက်မှာကုသိုလ်လုပ်နေပြီဟုတ်ကလားအေးအဲ့ဒါမလုပ်ကောင်းပါဘူးကုသိုလ်မရဘူးနံပါတ်ငါကစိတ်တကာမကတဒါနကာမဂုဏ်အာယုံကြွသေးတဲ့ပကြီးကားများနဲ့ရုပ်ထုအလုံးအဲ့ဒါဖုံးကြီးလေးတရားဟောထွက်ရင်နဲ့ဖုံးကြီးကြောင်းနေကြည့်လိုက်တော့အာရုပ်ရှင်မင်းသမီးပုံနေပါတဲ့တက်ကြိန်နေเจ้านี่ไม่รู้จักพูล่ะอาลองเปียไม่รู้จักพูล่ะอาลองเจ้าก็โกยี้เนี่ยแฮ่ๆแฮ่ๆน่ะผิดกุญญาเอออะน่ะไม่รู้ก็หมดตรอก็หนอไอ้นี่งาเปียหลุมี้อเปซิ้นแม่อหลุบาอหลุได้เอชาปวยสู่ซ้ําไม่ก้าวสิเสนัมบะ3ก็ไม่ก้าวสวยก้าวสิอ่ะแม้บาสิอ่ะมะเด้เออตรอกาวซีบัวชาเยไม่กองสวยกองชื่อมาชาลุยะบะเดเป็ดเล่ไม่เปลี่ยนเปี่ยวเล่ไม่ชาบะละพวาผ่องญานต้องตุอาหมูดาซอไอ้เนมงตะโคอีงาหมึกกะซีบัวเป็ดจอกนีลันดิ
อาสีวะพี่เนี่ยเปลี่ยนเปลี่ยนเปลี่ยนอ่ะเปลี่ยนฮัลโหลเปลี่ยนพี่แล้วไม่เปลี่ยนไงสีบัวเปลี่ยนพี่ตัวกองนูคิดไล่บาไอ้มาอบอกตดเดชะบ่มละมุสวาซุอะไรเฉยมันแน่ผ่านยะพี่มันผ่านแม้แต่ถ้าอะไรก็ยีรีจะลาทุบดิดายนี่ยีไม่ซวยกูล่ะอากะติตาฤบาซวยกุมเเด่าจองเปลี่ยนเปลี่ยนมาไม่เปลี่ยนอ๋อแล้วทีนี้บาอาลอนี่เอ็งนี่เลยฮัลล่าตะเล่มาลาซูญีโลสุบตัวเรสุบาโดตะเล่มาลาชุบทายินฮัลล่าเสร็จซ้อมะล่ะอะรามสุบทายบ่ล่ะเสร็จพี่รอสุบตัวเลยเมตระกองดายอเป็ดลิยไม่เปลี่ยนแลซีบวาเป็ดตะเดเป็ดลิยไม่เปลี่ยนอะไรยุบเนใสใสแลไม่เป็ดซีออกไถ่ทาอ่ายุบปิสิริเป็ดตัวละก็เปลี่ยนเปลี่ยนเลยได้ยวดยามีลองเนี่ยโซบาซุ3นิดละสอยไตเตตาดิไอ้นี่เปลี่ยนผิดมะล่ะล่ะเอยุบปิสิริเป็ดสิจะเปลี่ยนได้เลยได้ไส้ดะเป็ดสิจะเปลี่ยนได้ขัดเด้ไม่เข้าพุล่ะเอ้เราไส้ดะมาเป็ดสิเนี่ยเป็ดยินเนี่ยซอซอเปลี่ยนทาเมียนมาปีเยอะฉินี่วันเนี่ยเสียใต้กองเด้อะคูกบาก็တော့ละညှိုးထိုးနေပြီသူတော်ကောင်းတို့အာကြည့်လိုက်ပါလားတခါတော့ကဘာလက်ပြီးတယ်တရားဟောအနောက်ကနေပြီးတော့အစိတ်ကိုလိမ်ညာစီးလာတယ်ပေါ့အဲ့ဒါစီးလာရင်နဲ့လိမ်ညာကနေပြီးတော့လိမ်ညာပရင်ဘကလက်ကိုအပြင်ကိုထုတ်လိုက်တယ်ထုတ်လိုက်တော့လက်ပြန်ကလေးတော့ရေမွေးနံလေးနန်းလာတော့အော်ဒါပြင်သစ်ရောက်ပြီဘယ်ရောက်ပါလဲပြင်သစ်ကဘာပေါ်တော့ရင်မွေးပေါ်တယ်အဲ့ဒါလေမြန်ကြီးကဆက်မောင်းလာပြန်ရောနောက်တော့လက်ကလေးအပြင်ထုတ်လက်လက်ပြန်သွင်းလိုက်ရောလက်မှာရည်နှံတော်နန်းလာတယ်။အော်ဒါဆိုတော့ဆော်ဒီအာယေပြနိုင်ငံရောက်ပြီ။အဲ့နိုင်ငံဘာပေါ်တော့ရည်နှံမိုးတဲ့နေရာဒါနဲ့လေမြန်ကြီးဆက်စည်းလာတဲ့ပြီးတော့လက်အပြင်ထုတ်နာယီမပါလာတော့ဘူး။အော်မြန်မာပြည်ရောက်ပြီ။အဲ့တော့အတော်ကိုချင်းနဲ့သုံးနေတယ်သူတော်ကောင်းတို့ဟုတ်ကလားဆရာဝေစုဆောင်မိတ်ကောင်းရှိသေးပြက်လျင်မပြင်းပြောက်လျင်မရှာနမနစ်ကပြောက်လျင်လဲရှာထားရမယ်မပြောက်အောင်လဲထိန်းထားအာတရားမှတ်တဲ့ယောဂီတွေရတဲ့တရားအပြောက်အောင်ထိန်းထားဆက်ပြီးတော့ဆက်မှတ်နေပေါ့ပြက်လျင်မပြင်းပြောက်လျင်မရှာဘလဖွာဖြုံအာအသုံးနဲ့အဖြုံမသိနဲ့ဘလဖွာဖြုံရည်ကြီးပါမတဲ့လားအလောဘတရားသမားယောဂီတွေတရားမှလဗီဒီယိုဝင်ကြည့်ပွဲဝင်ကြည့်ဇာဝင်ကြည့်အဲ့ဒါတရားတွေဘလဖာပြည့်စည်တယ်ဒါကြောင့်တရားမှတ်တိုင်းအပျော်ပါးကိုလျှော့ရမယ်ဘာကိုလျှော့ရပြက်လျင်မပြင်းပြောက်လျင်မရှာဘလဖာပြောက်ညာတုံးသူကအမှုထားရှာအာညာမရှိသူကမြတ်ခေါင်းဆောင်တင်မိရင်အဲ့ဒီဟာအာပြည့်စည်ပြီအိမ်မှလည်းပဲခေါင်းဆောင်ဖြစ်သူကစည်းဘွားရဲ့အမြင်ပညာမရှိတဲ့လူခေါင်းဆောင်လုပ်နေရင်အဲ့ဒီကြီးပွားပါမလားအားလုံးပြောကြည့်ကြီးပွားပါမလားအေးဒါကြောင့်ခေါင်းဆောင်ရဲ့ကြီးတယ်ညာတော်သူကအမတားချောအိန္ဒိမုတ်တခေါဘာတရာကောင်းတော့အိန္ဒိမုတ်တခေါဆိုတာအိမ်မှသာသောသမီးသောအဲ့ဒါကြီးရှိရင်လေအိမ်ငါပစ္စည်းပြောင်းပြီတရာကောင်းတော့အိမ်နေမတော့ကောဤငါမြုတ်ကစီဝါပြေကြအောင်နီလန်းဒီအဲ့ဒါစီဝါပြေအောင်ထိနေနီးဒီတော်ကောင်းတို့ဟာလာဘာတဲ့တော့ဆရာပွေစုဆောင်မိတ်ကောင်းရှိစေဘာရှိရမလဲမိတ်ကောင်းရှိရမယ်ဒါဈေးရောက်ရင်တော့ဖောက်တဲ့ကောင်းရှိမှကြီးပါတယ်ဘာရှိရမလဲဟာလာဆရာပွေစုဆောင်မိတ်ကောင်းရှိစေဝင်ငွေနဲ့မြချိန်ဆသုံးလျက်နံပါတ်၄ကဝင်ငွေထွက်ပြီးမြတ်တတ်အောင်သုံးဘာသုံးရမလဲအာဝင်ငွေထွက်ငွေမြအောင်တော့အသုံးဖြုံတွေကမြန်းနေကြီးပွားပါမလားသေသာတောင်းစားလမ်းသွားခါမဲ့ရှုငဲ့တဲ့ပင်ပျော်ရှင်အားလုံးမကောင်းမပြင်းရင်ချင်းကလူကြီးဥစ္စာပြည့်ကြောင်းပြီအရက်ဒီတိုင်းတောက်မဲ့ဆိုစီပွားဖြစ်နေမဟုတ်သေသာတောင်းစားလမ်းသွားခါမဲ့အချိန်ခါမဲ့ခยีသွားမိလဲပြတ်တတ်တယ်မဖြစ်လို့သွားရင်အဖော်နဲ့သွားရမယ်။ဘာနဲ့သွား။လမ်းသွားခါမဲ့ရှုငဲ့တဲ့ဘင်။တဘင်ကပါတော့အပျော်ပါးတွေများတာလောင်းစားတွေများပြီ။ပ
พยายามจะได้ดาเชลาวนาอากงล้ออะไรพี่สิเจ้าหนีไปตัวก้าวโนเอออะไรไม่สวยไปสัญญาการนี่ตัวเด็ดไรนี่เสียไปสู้สาวไม่ก้าวสิเดวันวันเนี่ยเชื่อสาตงเลยลูกเนี่ยมังกรสวยมาเด้ลูกเนี่ยมาเมื่อไรก็ดีนะตั้งแต่ดีกูจีบว่าไม่ดีนะกูตัวนี้ยังไม่อาอุดรามาจีวายอุดรามาสีวาสยาบออาตะชามิอุปยามาสีวาพี่ชามิอุปยาโกจีวาแม่อียาสระชีเดมาสีบุลาตะขากะตะกาจีดียาพ่อนี้ก็ไม่ได้ดอกตูกะปะติมาพ่อยี่ยาวเนี่ยอะระสีวากะมาพี่จาเลจาเลมวยเลเลดาเนี่ยพ่อเนี่ยนี่ยาเปียวยาวจีนามาสระจาวงูก็สุยยาวเนาะอิงปุ๊บตัวเดอันนั้นเบี้ยนี่ถ้าชีวิตเราไม่ได้ละตัวยาวเลยจ้ะไม่เจ้าบุอะไรกงกงทับีอันนั้นพังกูเปลี่ยวยาวนมาคู่สีวัดเด็บีตัวกางดูกูจีว่าแม่ดีน่าสีเดแต่ดีน่าตั้มบดีบัดตั้มบดีลูกเนี่ยมังคันสายอาเชียเลี้ยบอยู่บ้าเลี้ยบอยู่กันมาเลยอาเชียงูเลี้ยดาจีว่าแม่อาเชียสีเดปฐมอายุมาจีบไว้ปฐมอายุมาอลุลลอนะอาชิงโอลีดาอาลุเดลุเดมาอาชิงฮอลาลุงอาชิงทายเย่เชิงได้มาไม่ดีบาหมายมาเลยลูกเนี่ยมังอาชิงเล็บอยู่จูซามุกาลุเนคามายุนามุเนลุลุยามะอากาโนลุลลอตอนคู่ราชีบายลูกีชีบายเสียงเนคามยศพยากาพอเดทอมาโอโกในเด็กหาอาลูเชจีเลโกก็ไปโดนในฐานเนเลโกเช่าในฐานพยาปูปามาเลยก็ใครถ้ากับบาร์ดปูปิดอบาร์เอเอ็ดนั่นลูเบดลูกีสีบ้าชาก้าวหนึ่งกุยนายมีมีสีบ้าพี่เดย์ยายสาลูจ้าบาลูจ้ามาเลยดูดูตะคู่ดอสีบ้าเย็ดอะคู่ดอก้าวหนึ่งนามก้าวหนึ่งมอนางก้องยังล่ะเอออคูเลก้าวนางเลก้าวสุบาลูกะมาเลยมามังกังชาบาชายะมาเลยลูกเนี่ยมังกังสายอาชัยเล็บอยู่จูซามุกะได้จังอุบริโยยีสินะอุบริโยขันยายะเมพ่อญีกะพ่อญีเนี่ยดูเบซีเลตุมะกะเลตุมะเนี่ยดูเบซีจอญามินทมิกะจอญามินทมิเนี่ยดูเบซีလုပ်ငန်းနဲ့လိုက်ဖက်ညီတဲ့အနေအထိုင်အပြောအဆိုရှိရမယ်ကဲဖောင်းကြီးကဖောင်းကြီးနဲ့မတူရင်ကြီးပါမယ်လားအာစန္ဒရိတတရားဟောပလင်မောလူပိဋကကြားကတက်လာပြီအောက်ကဘောင်းမွှေရှိကြီးနဲ့ကဲကြီးပါမလားမကြီးပါဘူးဖောင်းကြီးကဖောင်းကြီးဆိုင်ကြမှာကောင်းတယ်လဲသူမကလဲသူမနဲ့ဒူပါစေကျောင်းဆရာမကကျောင်းဆရာမနဲ့ဒူပါစေအဲ့ဒါအကြောင်းဆရာမကဗီဒီယိုမင်းသမီးဆိုင်ပေါက်နေဘယ်လိုလုပ်ပါအေးအဲ့ဒါဆရာမမင်္ဂလာဆောင်မှာဆရာမပြောခံရလိမ့်မယ်ဟုတ်ကဲ့လားအေးအဲ့တော့ဥပရိယခံညာပါသည်ဘာခံညာရမလဲအလောင်းပြောဘာခံညာရမလဲလောကနေရာမှန်ကန်စွာ၍အချိန်လေးပြုကြိုးစားမှုကတဲ့ကြောင့်ဥပရိယယည်ရှိနေချီးမြှင့်ပေးကမ်းတန်းသူဆက်ဆံนามันก็สีวะพิจิตรชี้เมียนไปกันยามะบาเล่ายามะเอเปิดิตุไปไลเอตมะลงงานออกเมเอรามะบาเล่าเอลงงานออกเมตระปีนี้ก็2မျိုးตระกองโนกุตุทานะเนี่ยลงงานทานะกุตุทานะก็พ่อญีติหลุดาทานะบ่ไอ้นี่กุตุทานะမျိုးก็ดอลงหน่ายเนาะอโจสิบาเดမလုံးနိုင်တော့အပြစ်တော့မဖြစ်ဘူးအဲ့ဒါကကုသိုလ်ဒါနနာမနှစ်ကလုပ်ငန်းဒါနဘာဒါနလဲအေးလုပ်ငန်းဒါနကတော့လုံးနိုင်ရင်အကျိုးရှိတယ်မလုံးနိုင်ရင်ဒုက္ခဖြစ်တတ်တယ်အဲ့ဒီလုပ်ငန်းဒါနက၅မျိုးရှိမယ်တော်ကောင်းတို့ဆွေမျိုးဧဟူမျိုးကွယ်သူမင်းမူနတ်မြတ်ဗလိငါဗလိငါပါဘလီဘဏ္ဍပါရနာမတက်ကစီဘဥစ္စာတက်လာရင်းနဲ့ဆွေမျိုးတွေအလုသမားတွေကိုပေးဟာကိုစီဘရောင်းလို့ဝလို့ကောင်းလာရင်ကိုယ့်အိမ်မှာဟောလာကိုယ့်ရဲ့ဆိုင်မှာခန့်ထားတဲ့အလုသမားတွေမရှိဘူးလားအေးသူတို့ကိုလက်ကတော့ပေးမပေးရင်ခိုးတတ်တယ်မပေးရင်
เอซวยမျိုးတွေထောက်ပါညာတိပလီซวยမျိုးအဲ့ဟိုနာမနကအဲ့တဲ့အတိတိပလီအဲ့ဒါကိုယ့်ရဲ့စီးပွားပဲ့တန်ငယ်ချင်းမိတ်ဆွေတွေအိမ်ရောက်ရင်အိမ်ကိုလာရင်အဲ့ဝကြည်ပလီအဲ့ဝမကြည်ရင်လုံငန်းဖြစ်ခဲ့တတ်တယ်ซวยမျိုးအဲ့ဟိုမျိုးကွယ်သူအဲ့ဒါကကိုယ့်ရဲ့မိဘဆွေမျိုးတွေကကွယ်လွန်ခဲ့တဲ့ဘိုးဘဘိဘိနေကို6လတကြိမ်4လတကြိမ်ပြန်ပြီးတော့ကုသိုလ်လုပ်ပြီးတော့အမျှဝေပုပ်ပေပေတပလီအဲ့ဒါလို့ရင်စီးပွားတက်နေတယ်ဆွေမျိုးအဲ့ဟူမျိုးွယ်သူမင်းမူနံပါတ်၄ကအစိုးရမင်းများထာတွင်းရမယ့်အခွန်နေအဲ့ဒါသွင်းပြအတွင်းလိုက်တဲ့ပလီတဲ့အစိုးရမင်းတန်တွင်းရမယ့်အခွန်နေအဲ့ဒါလုံငန်းပန်းဆိုင်ရာပေါ့မင်းမူနာမြပလိငါနမကကနတ်ဒီတဲ့ဒေဝတာပလိအဲ့ဒီနတ်တွေတော်ကောင်းတို့ပူဇိတာနဲ့မာနိတာလောက်ရမယ်အာလောဖြစ်လိုက်ဘာဘာလောက်ပေးရမလဲပူဇိတာနဲ့မာနိတာပူဇိတာသောတိကနတ်ဒီကိုပူဇော်ရမယ်ဘယ်လိုပူဇော်ရမလဲဆိုတော့နတ်ဒီကိုမေတ္တာပို့ပါအမြဝေပါပါတယ်အေးနတ်ဒီကိုမေတ္တာပို့အမြဝေလည်းပူဇိတာလုံငန်းလုံလောက်ပြီနောက်ထအဘောအစဘာမှလုံနေစရာမလိုဘူးတဲ့ပူဇိတာလုံငန်းအဲ့တော့ဒီမေတ္တာပို့အမြဝေနာမနဲ့ကနတ်ချစ်တဲ့ဂရတိရွတ်ပြီနတ်ချစ်တဲ့ဂရတိကမင်္ဂလသုတ်တံမေတ္တာသုတ်တံရဏသုတ်တံအာဒနာတိယသုတ်တံနဲ့ဓမ္မစကြာအဲ့ဒီငါမျိုးရွတ်ဖာနေရဲ့နတ်တွေသိတဲ့သက်ပြီအဲ့ဒါပူဇိတာလုံငန်းဘာလုံငန်းမြန်မာလို့ဆိုရင်နတ်ပူဇော်တဲ့လုပ်ငန်းအဲ့ဒါပြီးနံပါတ်၄ကမာနိတလုပ်ငန်းလည်းလုပ်ရအောင်မယ်ဘာလုပ်ငန်းလုပ်ရမလဲမာနိတသောတိကနတ်တွေကိုမျက်နှိုးရမယ်အဲ့ဒါကဒီနတ်တွေကိုမနှောက်ရှက်ပါနဲ့နံပါတ်၄ကနတ်တွေကိုဒါနပြုရမယ်ဘာလုပ်ရမလဲအာနတ်တွေအိမ်မှာလည်းပဲရှိမှာပါပဲဟာလာအိမ်ဆောင်နတ်တို့သစ်ပင်ဆောင်နတ်တို့ကိုဆောင်နတ်တို့ဒါတွေရှိတယ်ရှိတော့အမောင်းနာမင်းတို့စားနိုင်ရင်စားကြပါလို့ကိုယ့်အိမ်ကစားတဲ့အစားအစာလေးတွေကိုသတော်ကောင်းတို့ဒါနပြုပွင့်ရှိတယ်တင်မြောက်ပတ်တာရမှာလားဒါနပြုရမှာလားဒါနပြုရမယ်တဏ္ဏဂိသာမိတော့မလုပ်ပါနဲ့အခုတော့ဘလို့ဖြစ်မှနလေတဏ္ဏဂိသာမိကိုယ်ယောတဏ္ဏဂိသာမိနံကရိုင်းမေရောကိသာမိအလောဖြစ်ကုန်နဲ့အဲ့လောက်ထိသွားစရာမလိုဘူးတဲ့ပူဇိတာနဲ့မာနိတာအဲ့လိုဒါနပြုလို့ရှိရင်စီးပွားတက်နိုင်တယ်မတက်နိုင်ဘူးလားချီးမြှင့်ပေးကံတန်းလူဆက်ဆံသမဏတကအာမာနမကြီးနဲ့တန်းလူဆက်ဆံပါဆက်ဆံမလဲဗျံလံကောင်းကျိုးပွားလို့ဆောင်လို့အာသူ့ဘက်ကိုယ့်ဘက်ကြီးစည်းဝါးဆိုင်ရဲ့ကိုယ့်ဘက်ကြည့်တယ်ကြည့်တယ်ဆိုရေရှည်စည်းဝါးဖြစ်နိုင်ပါမလားအေးရေရှည်ကသူ့ဘက်ကိုယ့်ဘက်ကြည့်ပြန်လန်ကောင်းကျိုးပါတော့ဆောင်လို့နှုတ်ချိုသကံ12ပါးကအဲ့ဒါအရေးကြီးတဲ့အချက်ပါနံပါတ်12ကနှုတ်ချိုသကံစည်းဝါးချသူရဲ့သကံပြောကောင်းရမယ်မကောင်းရမလဲသကံပြောအကင်းပါရမယ်သကံပြောကောင်းရမယ်တစ်ဖက်လူကနူးညံ့သိမ်မွေ့စွာပြောဆိုတတ်ရမယ်အဲ့ဒီစကားပြောပညာသိကောင်းပြီဆိုရင်စီးပွားတက်လို့ရပြီကဲဘုန်းကြီးတို့ဟောတဲ့ဗုဒ္ဓအလိုချာစီးပွားရေးလမ်းစဉ်တရားအစအစောအကျမ်းမြင်လေရုပ်လုံးပေါ်ပါပြီကဲအာလုံးလက်အုပ်ချီလက်အစအစုံပြန်ဆိုရအောင်ရှားပွေစုဆောင်မေကောင်းရှိတဲ့ဝင်ငွေနဲ့မြာချိန်ဆသုံးလျက်လောက်ွက်နေရမန်းကန်စွာ၍အချိန်အလေးပြုကြိုးစားမှုကဒေကြောင့်ဥပရိယုတ်ဤရှိနေရှင်းမြင့်ပေကံတန်တူဆက်ဆံပြန်လန်ကောင်းကြဘွားတို့ဆောင်လောနှုတ်ချိုသက
สันนบากาสีวาเดจาวนิลากาวดีตยาติมีโกนอกสงกาถาตมิหิกิสัมมาตาบะเอคัตตารัตถะกะตาปริบาณาปะมาขันติสายโนมาราวันตนาเบิกเวเบิกตาลีวาชิตาชิตมีอปองนาตถะกะตาปะยาชินโลมีติกาเอคัตตารติชาจานะลัญญ์ปะยิพอจะยุคนาดนายญาวะกุอิพอจิโดဖြတ်မိပါမယ်မြတ်စွာဘုရားเนี่ยတန်ဃာတွေဟာလူတွေကိုနိဗ္ဗာန်ရောက်အောင်ပို့ပေးနိုင်ရလားပို့မပေးနိုင်ပါဘာပေးနိုင်နော်ကျင့်စဉ်သာပေးတယ်ဘာပေးနိုင်နော်အဲ့ဒါဘယ်လိုကျင့်ရမှာလဲကိုယ်တိုင်ကျင့်ရမယ်ကိုယ်လုံးမှာကိုယ်ရတယ်ကိုယ်စားမှာကိုယ်ဝမယ်ဒါသမာယိတသမာဧဝဒါကြောင့်တလည်းယကိစ္စချင်းသေနုကရဒုံမဟိသေနုကရမှတလည်းအာတဗံချင်းချင်းကြဝါကုန်လောဇာယိနမနမစွအာထုကြကုန်လည်းပရိပန္နအောင်မြင်ပေါရောက်လမ်းသုံးရအောင်ကျင့်နိုင်သူတို့သည်မရပန္နမံမင်းရဲ့နောင်ဖွဲ့ခြင်းမှဗမောခန္တီဖဲမြောလလံကကျွတဝေနဘိအံတတိအလုဆက်ရှိမိအောင်ဆောင်တာအမမပြင်းအမြင်မလင်း